ရိုက်ကွင်းနောက်ကွယ်မှာအင်ဒီယာနာဂျုန်းစ်နဲ့တွေ့ဆုံခြင်းမင်္ဂလာပါဘာမဆန်းပြကနေပြန်လေးကြွဆိုလိုက်ပါရီဟိုရင်ငယ်ဘဝရဲ့စိတ်ကူးရင်ဆန်းဆန်းပြပြတွေတဲ့အပီပီနေရာယူထားနိုင်တဲ့အရာတခုကိုပြပါဆိုရင်အင်ဒီယာနာဂျုန်းစ်ကိုတော့ခြံခဲလို့လုံးဝမဖြစ်ပါဘူးခေရှိပြတဲ့တင်ဆက်မှုပုံစံမိုက်ဆာစတန်ပြခွက်တွေဇလန်းဆက်ရင်ခံခံနဲ့မယိုးဤရလျောင်းဇက်ပြိုးမှသည်ဇက်သိန်းသည်ကျွန်တော်တို့တွေကိုဆွဲခေါ်ပန်းစားသွားတဲ့ဇက်ကားကောင်းကြီးပါပဲဘာကြောင့်အင်ဒီယာနာဂျုန်းအောင်မြင်ရတာလဲကဲအဖြေရတော့ဒီမှာပါပဲဇက်ဝင်ကန်းတွေအတွက် CGI မဟုတ်တဲ့မီးလောင်တိုက်သွင်းကန်းတွေမွေဟောက်ရာကြီးအရှင်လက်လက်ကြကစွန်စွားကန်းတွေနဲ့တူဇက်ဝင်ကန်းတိုင်းကိုမြို့ဆောင်တွေကိုယ်တိုင်စတန့်သမားမငါပဲရိုက်ကူးခဲ့တာကြောင့်အင်ဒီယာနာဂျုန်းရဲ့နောက်ဆုံးဇက်ကားပြီးမင်းသားကြီးဟယ်ရီဆင်တယောက်ဒဏ်ရာတော်တော်လေးရလိုက်ပါတယ်ဖျားကွက်တိုင်းရဲ့နောက်ကွယ်မှာသွေးထက်တန်ယူကလကဇက်လန်းလေးတွေရှိတယ်လို့ဆိုသလိုပါဒီလိုရှင်းရှင်းတော့နာမည်ထွက်ခဲ့တဲ့အင်ဒီယာနာဂျုန်းစ်မှာလေကျွန်တော်တို့စိတ်ဝင်စားလောက်မဲ့ကင်မရာနောက်ကွယ်ကဇက်လန်းတွေရှိပါတယ်ကဲအရှိအီးပြောရင်အဖေကြီးမောတာပဲရှိတာဖြစ်လို့ကိုယ်တိုင်ကိုကြသွားရောက်ဆက်ဆူလက်ရအောင်ဗျာ Writer of the Looks ARK ဘောလီဝုဒ်မဟုတ်တဲ့ဟောလီဝုဒ်မှာတော့မြင်နေရတဲ့ဒီဇက်ဝင်ကန်းကိုရိုက်ကူဖို့တော်တော်ကိုမလွယ်ကူခဲ့ပါဘူးအထူးသဖြင့် Green Screen မတော့ဘာမတော့ဒီလိုခြေနေမျိုးမှာလူအစ်စ်မြင်းစစ်ကားစစ်နဲ့ပြပြောင်ရိုက်ဖို့ဆိုတာရှိပြီးတော့မျှော်တိုင်းဝေးတယ်လို့ပါမင်းသားကြီး Henriksen ဟာဒီဇက်ဝင်ကန်းရဲ့ Action ကွက်ကိုရဖို့စေပေအရှိရှိတဲ့ဂျိုးနဲ့ကောင်းပိုင်ကြီးရဲ့တိုက်ခိုက်နည်းကိုတော်တော်ကြောင်သင်ယူခဲ့ရတယ်ဆိုပါတယ်အင်တာဗျူးတစ်ခုမှာသူပြောတာကကျွန်တော်မိတ်ဆွေတယောက်ကဒီဇက်ကားရိုက်နေတော့ဒီဇက်ဝင်ကန်းအတွက်ကြားဖို့တုံးဒီကိုအင်လာကျင့်ပေးရပါတယ်ကြည့်ရတာလွယ်တယ်လို့ကိုယ်တိုင်လို့တော့ခက်တယ်ဗျကြောက်ဖို့ကလည်းကံရတာခက်နေတာနောက်တန်း tracker နောက်လိုက်တဲ့ဇက်ဝင်ကန်းတစ်ခုမှလည်း Henriksen ကို tracker နောက်ကကျိုးနေကြည့်လမ်းမပေါ်တရွတ်တိုက်ဆွဲသွားကြပါတယ်နေပူပူတဲပူပူတဲ့အရှိန်နဲ့မောင်းနေတဲ့ကားနောက်ကတရွတ်တိုက်ဆွဲလိုက်ရမယ်ခံစားချက်ကတိတ်တော့မကောင်းလာပါဘူးရိုက်ကွင်းက stand တောင်ဝင်ကန်းတယောက်ဖြစ်တဲ့ Gary Powell ကိုအင်တာဗျူးထားတဲ့မင်းသားကြီး Henriksen ပေါ်သူ့သဘောထားကိုလည်းကျွန်တော်တို့နားထောင်ကြည့်အောင်မင်းသားတယောက်ပေါ်အခုလို tracker နောက်ကတရွတ်တိုက်ကြီးအစွဲခံရဖို့ဆိုတော့တော်တော်ကြီးတဲ့လက်တည့်စမ်းမှုပဲဗျရိုက်ကွင်းဆောက်တော့အစာပိုင်းလောက်မှာသူကအဆင်ပြေနေပါသေးတယ်အဲနောက်ကြတော့သူကဟန်ချက်မထိန်နိုင်တော့ပဲနဲ့လိမ့်တော့တာပါအဲ့ဒီမှာသူ့ရဲ့ပကုန်းတစ်ဖက်ကတော်တော်တန်ရာရသွားတယ်ဗျကားကလည်းမရတန်နန်းစတော့ဆွဲနေတာပါတော်သေးတာပေါ့ဗျာဟယ်ရီရဲ့ဝမ်ပိုက်အောက်မှာအခုခံလေးနေနေထည့်ပြီးလိုက်လို့ကားရှာလည်းတနအယိုမိုင်30နဲ့တွားနေခဲ့တာဗျဟယ်ရီလည်းသဘာဝကျကျလူလို့နေရတာပေါ့ဒါကတော့ဘားဆိုင်တစ်ခုကဆက်ဝင်ခဲမှာညင်နေရတယ်လို့မျိုးမိအကြီးကျယ်လောင်တာကိုအသားပေးပြတဲ့ခံမှာဒီမှာဆိုလဲတကယ်အစ်စ်တွေကိုပဲတုံးပြီးတော့မိရှုခဲ့တာဗျအားလုံး ready ဖြစ်လို့ရိုက်မယ်ဆိုမှနောက်ကဆက်တင်နေကမိကြောင့်အခုလိုပဲအချိန်နေစိုးပါလေရောမြင်နေရတယ်လို့ပါပဲအများစုက CGI တုံးပြီးတော့ဖြည့်ရှင်းလိုက်မှာမဟုတ်ပါလားဒီတည်းမှာအိန္ဒိယနာချိုးမပါဝင်ခဲ့ပါဘူးဒီဇက်ဝင်ကံမှာအသုံးပြုခဲ့တဲ့ဘောလုံးကြီးရဲ့အရှိဟာ22ပေရှိပါတယ် Fiber Glass နဲ့လုပ်ထားတယ်လို့ပြောလေသူ့အချိန်နဲ့သူတော့လေးတာပါပဲဘာကြောင့်အောင်မြင်တယ်လဲမေးရင်တော့ဒါကြောင့်အောင်မြင်တယ်ဆိုတဲ့ဖြေကထင်းလင်းနေပါတယ်မင်းသားကြီး Henriksen ကိုအဓိကတိုင်ရာရသွားစေတဲ့ဇက်ဝင်ကံလို့ဆိုလည်းမမပါဘူးအဲ့ဒါရိုက်နေတော့ခြေချော်ကြပြီးတော့ခြေလဲဖြစ်ပါတယ်ဘင်းရကဒူးကိုလာကြည့်တယ်ပေါ့အဲ့ဒီတော့ကဆိုရင်မျက်ရည်တော့ကျမိတယ်ဗျတိတ်နာတော့ရိုက်ကူးကြီးကလည်းရှိနေသေးတော့ဆရာဝန်စီလည်းမသွားနိုင်ဘူးပြဒီတော့ရေခဲကပ်ပြီးတော့ဆက်ရိုက်ရတာပါဒါကတော့ Writer of the Logs in ARK Zealand ကရုပ်ရှင်ဖွဲသားတွေရဲ့ပြောပြချက်တွေကိုစူးစီးတင်ပြပေးခဲ့တာဖြစ်ပါတယ် The Tablet of Doom ခက်ကြမ်းကြမ်းစက်ဝင်ခန်းနေပါဝင်တာကြောင့် PG-13 ဖြစ် Rating တတ်မှတ်ခံထားရတဲ့ဇာတ်ကားတစ်ခါပါဖူချိုရီတကန်ကြီးတဲ့မှာ Harry ကိုနှစ်တတ်မှတ်ခန်းဆိုရင်တော်တော်လေးကိုတာဝန်ကြီးတယ်ဗျကိုကလည်းအစ်စ်ပဲတုံးကြတော့အဲ့ဒီမှာဖွဲသားတွေက Harry ကိုဖြည်းဖြည်းချင်းဆွဲနေပေးကြရတယ်အားလုံးကတော့ရင်တထိတ်ထိတ်နေပေါ့ဗျHenriksen ဟာဒီဇက်ကားရိုက်မှုအတွက် weight training ဆင်းခဲ့ရပြီးစင်စည်းဖို့ကိုလည်းတင်ခဲ့ရပါတယ်။ဈေးနေနဲ့ရိုက်ဖို့ဆိုတော့နည်းနည်းတော့စွန့်စားရကြပါတယ်။တော်တော်လေးဒုက္ခများပါတယ်။အဲဒီဇက်ဝင်ကန်းနဲ့ပြီးရောအင်ဒီယာနာဂျုန်းဖွဲ့သားတွေလည်း Henriksen ကိုအလီကစေယုံစီကိုပို့လိုက်ကြပါလိမ့်ရော။ Temple of Doom ဇက်ကားတွေအသေးရဖို့အကောင်းဆုံးခန်းကိုပြောပါဆိုရင်ကျူဒရာပေါ် fighting play ခန်းမှာပဲဇက်ဝင်ကန်းကို3လင်ကနိုင်ငံမှာရိုက်ကူးခဲ့ပြီးကျူဒရာဟာမြင်းနဲ့ပေ300တန်းမှရှိပါတယ်။မင်းသား Harry နဲ့အပြိုင်တရုပ်ဆောင်မယ်။Hebridge တယောက်ကတော့စစချင်းမှာတုံဆိုင်နေပြီမယ် Harry ကတော့ကတ်ကြတာနဲ့ကျိုးတရားစီတက်တဲ့ကြီးပြေးချသွားပါလိတရားဖျက်ချတဲ့ဇက်ဝင်ကန်းမှာလေတံတန်းလုံးသရုပ်တူစီဖို့တရားရဲ့အလဲပိုင်းကိုခဏလောက်ဖျက်လိုက်ကြပြီးရိုက်ကူးရေးပြီးမှသာပြန်လည်ပြင်ဆင်ပေးခဲ့ပါလိ The Last Crusade စိန်ပြေတန်းဇက်ဝင်ကန်းအများဆုံးပါတဲ့ဇာတ်ကားလို့ပြောရပါမယ်မော်တော်ဘုတ်နဲ့လိုက်ဖက်တဲ့ခန်းကိုပဲကြည့်ကြည့်ရအောင်ပါမင်းသမီးဖြစ်တဲ့တယောက်ဆောင်မဲ့ Alexander Duty ဖို့မော်တော်ဘုတ်မောင်နေမသိတာကြောင့်ဒီခန်းကတော်တော်ကွက်ခက်ခဲဖြစ်ခဲ့ပါလိနောက်ဆုံးမှာတော့မော်တော်ဘုတ်ကြီးကအခုလိုပဲတင်မော်တလက်နဲ့ညှိပြီးပျက်စီးသွားတာကိုရိုက်ပြဖို့အတွက်တကယ်ကြီးကိုပဲမော်တော်ဘုတ်တစ်စီးကိုရင်းလိုက်ပါတယ်။နောက်တစ်ခန်းကတော့တင်ကားတွေနဲ့ပဲရိုက်တဲ့အခန်းပါ။တကယ်တင်ကားစီကြီးသွားမလာလို့မရတာကြောင့်ကိုယ်တိုင်ပဲထွင်ရပါတော့တယ်။ဒီစီးလင်းကိုစတီးနဲ့လုပ်ထားပြီး28တန်၄ကျင်ရှိပါတယ်။နောက်တစ်စီးကိုတော့အလူမီနီယံနဲ့ပြည့်လုပ်ခဲ့ကြပြီးဘိန်းတွေမှာဖော့တွေတက်ဆင်ခဲ့ကြပါတယ်။အကြောင်းကတော့ဇက်ဝင်ကန်တစ်ခုမှာ Henriksen ရဲ့မျက်နှာကအခုလိုပဲဘိန်းနဲ့နှစ်ပါးသွားရတဲ့အခန်းပါတာကို။ကဲဒီတော့တကယ်အစ်စ်အတိုင်းသာဆိုရင်မတွေးရဲစရာပါ။ Kingdom of the Crystal Skull အရင်ရင်ဇက်ကားတွေတဲ့ပိုခင့်မီလာခဲ့တယ်ဆိုပေမဲ့ရိုက်ကူးရမှာအန်ဒီရဲ့ရှိနေတုံးပါပဲဒီကိုတော်ကဇက်ဝင်ခန်းထဲမှာဆိုရင်ဝါယာဂျိုးစစ်တွေကိုခုစည်းရင်းနဲ့လိုက်ဖမ်းရတဲ့ဇန်ညွန့်တွေပါပါတယ်ကျွန်တော်တို့ရောက်သွားတဲ့ကိုတော်ကအကြည့်ကြီးပြ
အဲ့ဒီမှာမတုံးပဲနဲ့ပြစ်ထားတဲ့ဂျိုးကြီးလည်းအစင်သေးတွေ့တာနဲ့အဲ့ဒီဂျိုးတုံးပြီးပဲထည့်ရလိုက်ပါတယ်။ Shrek ကအောက်ကနေလာတဲ့အချိန်မှာ Harry ကခုန်ဆင်းရမှာ။ဒီတော့အကုန်လုံးကချိန်ကိုက်ဖြစ်ဖို့အတွက်ခဏခဏလေးချိန်ပြီးမှရိုက်ရပါတယ်။မဟုတ်ရင်အကုန်လုံး၅ဘာမှကိုမအောင်။တဆက်ထဲမှာပဲဒီခန်းမှာစစ်သားတွေပေါ်ကွဲမှုကြောင့်ဆင်ထွက်ကုန်တာကိုတွေ့ကြရမှာပါ။ဒီလိုတခန်းကိုရောက်ဖို့အဲကန်တို့ပေါင်းဂါလန်900ကိုအသုံးပြုခဲ့ရပါတယ်။စတန်အခန်းနေတာမကfighting gun ညာလေ harry sin အတွက် challenge တစ်ခုပါပဲအစာပိုင်းမှာတော်တော်လေးဒူဘီတာဘီခံခဲ့ရတယ်လို့နောက်ပိုင်းဆက်ကောင်နေအသားကြလာခြင်းမှာတော့ harry sin တရားအသက်ရွယ်ကိုကင်းကနန်တစ်ခုဖြစ်ပေသဘောထားပါတော့တယ် harry sin ကတော်တော်ရေထူးတဲ့ကောင်ပြအစာတော့ဆိုရင်သူ့ကိုမြင်တော့တော်တော်အံ့ဩသွားပါတယ်နောက်ပိုင်းသူနဲ့ကျင်သားရလာမှာဒါမျိုးမလုပ်နိုင်မှပဲ harry ကိုအံ့ဩတော့တာ fight တဲ့ gun ညူလေတစ်ဖက်ကိုအားမနာနဲ့ထိုးခိုင်းတာဗျဟိုကအားနာပြီးတော့ဖဖွားလေးထိုးရင်သူကအော်တယ်ဟဲ့အောင်မင်းကမိမလို့ထိုးနေတာပဲတဲ့အဲသူကဖီပီအောင်တော့လှုပ်ချင်တာလေဒီတော့အနာခံတယ်မြင်ရတဲ့စင်ကတော့အက်ကတာမျိုးပြောက်ကြီးနာကဇက်ဝင်ကန်တစ်ခုပဲဖြစ်ပါတယ်။ပေကူမြင်အထက်တက်တဲ့နေရာမှာဘာကူမှရှင်းလင်းဖယ်ရှားခြင်းမရှိပဲဘက်ကတိပုံစံတိုင်းရိုက်ကူးခဲ့တာပါ။ Dial of Destiny နှုတ်ဆက်ဇကားလူတော်ပြောရမယ်ဇလန်းတပုတ်ပါ။ဒီဇကားကိုရိုက်ကူးခြင်းမှာမင်းသားကြီး Harry Sin တယောက်အသက်80ရှိပါပြီ။ရုပ်ရှင်ဇက်ွက်ရအမှုပြတဲ့ Harry Sin ကိုရနိုင်ဖို့ဤပညာနဲ့ပြုပြင်ပြောင်းလဲခဲ့ပါတယ်။ဘိုးရင်ကခက်ခင်ငယ် Harry Sin ရဲ့ရုပ်ကိုဖန်တီးပြီးအခုလဲအဖိုးကြီးတစ်ဖြစ်လဲမင်းသား Harry Sin ရဲ့မျက်နှာနေရာမှာအစားထိုးထည့်ပြီးတကားလုံးရိုက်ကူးခဲ့ပါတယ်။ဒီတစ်ခေါက်မှာတော့ငငယ်ကလို့စတန်ကွက်တိုင်းကိုမလုံနိုင်တော့ဘူးပေါ့ဗျာဒီအထက် Harry Sin ငားရရတဲ့စတန်သမားကြီးလည်းရှိလာပါတယ်ဒါပေမဲ့တိတ်အန်ဒီရဲ့မများတဲ့အခန်းဒီမှာတော့မင်းသားကြီးကိုယ်တိုင်ရိုက်ကူးခဲ့ပါတယ်ဒီလိုမန်မလျှော့ပဲနဲ့ရိုက်ကူးခဲ့တာကြောင့်ရိုက်ကူးနေတော့လက်မောင်းတန်ရာရပြီးတော့အရေးပေါ်ကုသမှုတွေခံယူရပါတယ်ဇဝင်ခန်းတဲ့လူတွေကလှုပ်လှရှားရှားကိုဗျဒီတော့လက်မောင်းလေးဘယ်နာရပါမလဲအဲ့ဒီမှာလည်းလက်မောင်းကဘယ်ရဘလို့ဒဏ်ဖြစ်သွားလဲမသိပါဘူး Harry အတွက်ကြတော့အရင်ကမှန်နေဆိုတော့ဒါကိုတိတ်လက်မခံကြဘူးဟုတ်တယ်လည်းဟုတ်ပါတယ်ရှေကားမှန်တယ်ဗျမှာ तू ကထိန်းတိုင်းကျဲခဲ့တာဟုတ်ဗျဒီကားကြမှာ तू ဝင်မလုံရရင် तू လည်းဘယ်စေကောင်းမှာမလဲဒါကတော့အင်ဒီယနာဂျုံးစကားကြီးနောက်ကွယ်ကစိတ်ဝင်စားစရာကလက်ကအဖြစ်ပြက်တချို့ဖြစ်ပါတယ်။တင်ဆက်မှုကိုလိုက်ပါကြည့်ရှုပေးတဲ့ပရိသတ်များကျေးဇူးတင်ပါတယ်။နောက်ထပ်စိတ်ဝင်စားစရာတွေကိုဆက်မပြတ်ကြည့်ရှုနိုင်ဖို့ channel ကို like and subscribe လုပ်ထားဖို့မမေ့ပါနဲ့။ဒီနေ့တော့ဒီလောက်ပါပဲ။